Will Smith ဟာအမေရိကန်နိုင်ငံသား rapper တယောက်ရုပ်ရှင်မင်းသားတယောက်နဲ့ producer တယောက်ဖြစ်ပါတယ်အခုဆိုလို့ရှိရင်သူ့ရဲ့အသက်က59နှစ်ရှိပါပြီ Will Smith ကို American ပြည်တော်စု Philadelphia မှာအလဲအလက်တန်းစား African American မိသားစုမှာဝေဖွားခဲ့ပါတယ်သူ့ရဲ့အသက်73နှစ်မှာပဲသူ့ရဲ့မိဘတွေပွဲသွားတော့သူဟာအခက်အခဲတွေနဲ့အကြီးအကျယ်ကြုံတွေ့ခဲ့ရပါတယ် Will Smith ဟာသူ့ရဲ့အသက်10ကျော်သက်အရွယ်မှာပဲ rapping careerrapper အနေနဲ့ရည်တည်ခဲ့ပါတယ်။သူ့အဖေကအရန်ကြမ်းတမ်းနဲ့သူ့ဘောမှာအရန်စီကံကြီးတဲ့သူတယောက်ဖြစ်ပါတယ်။သူငယ်ငယ်တုန်းကဆိုလို့ရှိရင်သူ့အဖေရဲ့လုပ်ငန်းဖြစ်တဲ့ရေခဲတစ်တာတွေလိုက်စင်နေအလုပ်ကိုသူဟာငယ်ငယ်လေးနဲ့စပြီးတော့မှလုပ်ခဲ့ပါတယ်။ Will Smith ဟာအရန်ကိုညံကောင်းနဲ့အရန်နဲ့စတော်ပြီးတော့မှတင်းချအရန်တော်တဲ့လူငယ်လေးတယောက်ပါ။ဒီတော့သူ့ရဲ့မိဘတွေကသူ့ကို Massachusetts Institute of Technology MIT မှာကျောင်းတက်စေချင်ပါတယ်။ဒါပေမဲ့ Will Smith ကတော့သူက rapper တယောက်ပဲအချိန်ပြည့်ဖြစ်ချင်နေကြပါတယ်။ဒါပေမဲ့သူရဲ့မိဘတွေကလုံးဝလက်မခံပါဘူး။လုံးဝလည်း rapper တယောက်ဖြစ်လာဖို့ကိုသဘောမကျဘူး။နောက်တော့သူဆယ်ကျော်သက်ရွယ်ရောက်လာတဲ့အခါမှာသူ့ရဲ့မိဘတွေကိုသူကပြောပြပါတယ်။လူတိုင်းတက်နေတဲ့ college ကိုကျွန်တော်မသွားချင်ဘူး။ကျွန်တော်ဟာ professional rapper တယောက်အနေနဲ့ရည်တည်ချင်တယ်ဆိုပြီးတော့မှပြောတဲ့အခါမှာသူ့ရဲ့မိဘတွေကလုံးဝမလုပ်ရဘူးဆိုပြီးတော့မှတားမြစ်ကြပါတယ်။သူ့ကို college ပဲတက်စေချင်တယ်college ကြောင်းတက်မှဘွဲရမှသာလျှင်အောင်မြင်လိမ့်မယ်ကြီးပွားတိုးတက်ချမ်းသာလိမ့်မယ်ဆိုပြီးတော့မှသူ့ကိုအမျိုးမျိုးနှာချကြပါတယ်ဒါပေမဲ့သူကတော့ rapper တယောက်ပဲဖြစ်ချင်နေပါတယ်နောက်ဆုံးတော့သူ့ရဲ့မိဘတွေကသူ့ကိုတစ်နှစ်တိတိအချိန်ပေးလိုက်ပါတယ်တစ်နှစ်အတွင်းမင်းအောင်မြင်အောင်လုပ်အောင်မြင်ပြီဆိုလို့ရှိရင်တော့မင်း rapper တွေနဲ့ရက်တည်တော့အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ college ကြောင်းကိုတက်ရမယ်လို့ပြောပါတယ်ဒီတော့သူဟာသူ့ရဲ့တငယ်ချင်းတွေနဲ့ပေါင်းပြီးတော့မှ rapping နဲ့စပါတယ်အရန်ကောင်းတဲ့ rapping တွေကြောင့်မလို့သူတို့ဟာ popular ဖြစ်လာတယ်။တနှစ်အတွင်းမှာပဲပထမဦးဆုံးချင်း album တစ်ခုထွက်လာခဲ့ပါတယ်။အဲ့ဒီ album ကအရန်အောင်မြင်တဲ့ဝင်ငွေတွေနဲ့အရန်ကောင်းပြီးတော့မှ Grammy ဆုတောင်းရခဲ့ပါတယ်။တနှစ်အတွင်းမှာသူတို့ရဲ့ကြီးမားတဲ့အောင်မြင်မှုပါ။အဲ့ဒီချိန်မှာပဲ Will Smith ဟာတန်းကြွယ်တတိတယောက်ဖြစ်လာခဲ့ပါတယ်။ငငယ်ရွယ်နဲ့တန်းကြွယ်တတိတယောက်ဖြစ်လာတဲ့အတွက်သူဟာငွေကိုရေးလို့ဖြုံးနေပါတယ်။ငွေတွေကိုသုံးပါတယ်ဖြုံးပါတယ်။ဒါပေမဲ့သူ့ရဲ့တတိယ album မှာတော့သူဟာအကြီးအကျယ်ကြာရှုံးသွားပါတယ်။ငွေကြေးနဲ့ပတ်သက်ပြီးတော့မှဒုက္ခတွေရောက်ပါတယ်။သူအခွန်ဆောင်စရာက 2.8 million dollar တောင်ရှိပါတယ်။ဒါပေမဲ့သူ့ရဲ့လက်ထက်မှာငွေမရှိပါဘူး။အဲ့တော့သူဟာစိတ်တက်တွေကြာတယ်၊စိတ်တွေညစ်လာပါတယ်။ဒီချိန်မှာပဲသူစိတ်ညစ်စိတ်တက်ကြနေတာကိုသိတဲ့သူ့ရဲ့ရီးစားကသူ့ကို audition ဝင်ဖို့တိုက်တွန်းပါတယ်။အစပိုင်းတော့သူစဉ်းစားမိတာကသူဟာတရုတ်ဆောင်တာကိုမတက်ဘူးအဲ့တော့ audition ဝင်လဲအောင်မြင်မှာမဟုတ်ဘူးအောင်မှာမဟုတ်ဘူးဆိုပြီးတော့မှတွေးပါတယ်နောက်တော့သူက7 minutes audition ဝင်လိုက်တဲ့ခါမှာတော့သူ့ရဲ့တရုတ်ဆောင်ချက်တွေကလူတိုင်းသဘောချတဲ့တရုတ်ဆောင်ချက်တွေဖြစ်နေပါတယ်သူကိုယ်တိုင်တောင်ထင်မထားဘဲနဲ့သူ့ရဲ့တရုတ်ဆောင်တွေကအရန်ကိုကောင်းလွန်နေပါတယ်ဒီတော့သူဟာအရန်ကိုအောင်မြင်တဲ့မင်းသားတစ်ယောက်ဖြစ်လာပါတယ်စာချုပ်တွေချုပ်ပြီးတော့မှစကားပေါင်းများစွာကိုရိုက်ကူးပေးပါတယ်ဒါပေမဲ့သူထင်မထားတဲ့အချိန်မှာပဲသူ့ရဲ့တတိယမြောက်ကားဖြစ်တဲ့ After Art ဆိုတဲ့ဇာတ်ကားကတော့လုံးဝကိုအခြေအနေဆိုးသွားခဲ့ပါတယ်။သူ့ရဲ့တယောက်ဆောင်မှုတွေသူ့ရဲ့လှုပ်ဆောင်ချက်တွေဟာအဲ့ဒီဇာတ်ကားထဲမှာလုံးဝကိုဆိုးရွားခဲ့ပါတယ်။သူ့ဘဝမှာအကြီးအကျယ်သောကြာရှုံးမှုတစ်ခုဖြစ်လာခဲ့ပါတယ်။အဲ့ဒီကြာရှုံးမှုပြီးတဲ့အချိန်မှာပဲသူ့အဖေကန်ဆာရောဂါဖြစ်တယ်ဆိုတာကိုသူသိလိုက်ရတဲ့အချိန်မှာတော့သူဟာအကုန်လုံးဆုံးရှုံးသွားတယ်လို့ခံစားရပါတယ်။သူဟာတစ်နှစ်ခွဲလောက်ဘာအလုပ်မှမလုပ်တော့ပါဘူး။အဲ့ဒီအချိန်မှာသူ့ဘဝကိုပြောင်းလဲစေခဲ့တဲ့အတွေ့ကဘာလဲဆိုတော့လောကမှာစောစောကြာရှုံးမှာခဏခဏကြာရှုံးမှာကြာရှုံးနေပေမဲ့ရှေ့ဆက်သွားပါဆိုတဲ့သူ့ဘဝကိုပြောင်းလဲပေးခဲ့တဲ့အချက်ကြီးတစ်ခုပါဒီတော့သူဟာကြာရှုံးမှုတွေကိုကျော်လွှားပြီးတော့မှအောင်မြင်အောင်လုပ်နိုင်ခဲ့ပါဒီကြောင့်ဟောဒီကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေတဲ့လူငယ်လေးမျိုးရှိကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ကြာရှုံးမှုအကြောင်းကိုသိမထားရင်ကျွန်တော်တို့ကြာရှုံးမှုနဲ့ကောင်းမွန်တဲ့ဆက်ဆံရေးတစ်ခုတည်ဆောက်မထားဘူးဆိုလို့ရှိရင်မအောင်မြင်နိုင်ပါဘူးကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်ကြာရှုံးခြင်းဆိုတာကကြီးကြီးမားမားအောင်မြင်မှုရဲ့အစိတ်အပိုင်းတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကြာရှုံးမှုတွေနဲ့ယဉ်ကျေးကျွမ်းဝင်အောင်လုပ်ထားပါအဲ့ဒီကြာရှုံးမှုတွေတဲ့ကနေပြီးတော့မှကိုယ်တို့ကအမျက်ပါပြီးရှိတယ်ဆိုတာကိုရှာဖွေပါကျွန်တော်ဆိုလို့ရှိရင်လေခဏခဏကြာရှုံးခဲ့တဲ့ကြာရှုံးခဲ့တဲ့ခါမှာကျွန်တော်ဘာလုပ်တယ်လဲဆိုတော့အဲ့ဒီကြာရှုံးမှုတွေကနေပြီးတော့မှအမျက်ရအောင်ကျွန်တော်စဉ်းစားခဲ့တယ်။အဲ့တော့ကြာရှုံးမှုတစ်ခုဖြစ်ပြီဆိုလို့ရှိရင်ဆုံးရှုံးမှုတွေကိုပဲကြည့်မနေတော့ဘဲနဲ့
အဲ့ဒီထဲကနေငါဘာအမြဲရနိုင်တယ်လဲဆိုတာကိုကျွန်တော်အမြဲတမ်းတွေးပါတယ်။အဲ့တော့ဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေတွေကြာရှုံးပြီဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့စိတ်ကမချပါဘူး။ကြာရှုံးခြင်းဆိုတာကအောင်မြင်မှုရဲ့အစိတ်အပိုင်းဖြစ်ပါတယ်။ကြာရှုံးမှုနဲ့အောင်မြင်မှုဆိုတာကတစ်ဖက်စီမှာနေနေတာမဟုတ်ဘဲနဲ့အောင်မြင်မှုရဲ့အစိတ်ပိုင်းဟာလည်းကြာရှုံးခြင်းဖြစ်ပါတယ်။ဒီလိုဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေကြာရှုံးမှာကိုမကြောက်ပါနဲ့။လှုပ်ရှားရှိတာလှုပ်ပါ။ပြက်ပြက်သားသားလှုပ်ပါ။ကြာရှုံးခဲ့ရင်လေအဲ့ဒီထဲကနေလေ့လာပြီးတော့မှအောင်မြင်တဲ့ဘဝတစ်ခုကိုရဖို့ကြိုးစားပါ။ကိုကမကြရှုံးရင်ဘူး။ကြရှုံးမှကိုကြောက်နေတယ်ဆိုလို့ရှိရင်တော့ဘာကောမှလုပ်ဖြစ်မှာမဟုတ်တော့ဘူး။ဘာကောမှမလုပ်ဖြစ်ရင်ဘာမှရမှာမဟုတ်ပါဘူး။ဒီကြောင့်အရေကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေတဲ့ငယ်နေမိတ်ဆိုတာအကျိုးစုံတွေရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။အကျိုးစုံတွေရတယ်ဆိုလို့ရှိရင်တော့ထုံးစံအတိုင်းပဲ comment မှာ yes လို့ရေးပြပါဦး။ဒီဗီဒီယိုကိုစုပ်ထည့်အောင်ကြည့်ပေးတဲ့တော်လေးကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်တို့ကုညံလေးအောင်ပါ။မင်္ဂလာရှိသောနေ့လေးဖြစ်ပါစေ။